ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ပူအိုက်လုံးလို့ခက်ချောချောကောင်းလေးတွေရက်ခက်ပေးကြပါဆိုပြီးပရိသတ်တွေကိုတောင်းဆိုလိုက်တဲ့ရှစ်ပုံးအိမ်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးလေဒီဘွားတွေထဲမှာလည်းအမျိုးသမီးတွေအရှုံးမရလောက်အောင်ချောမလပါတဲ့သူလေးတွေရှိတယ်ဆိုတာတက်သေးပြသွားခဲ့တယ်သူလေးကတော့မြန်မာနိုင်ငံနာမည်ကြီး Lady Boy 2ဖြစ်တဲ့ Model စပိုးအိမ်ပဲဖြစ်ပါတယ်เนาะရခိုင်တိုင်းသူလေးတယောက်ဖြစ်တဲ့သူမကတော့ဆွဲဆောင်မှုတွေရှိတဲ့အပြုံးချိုချိုလေးနဲ့လူမှုကွန်ရက်ပေါ်မှာရေပန်းစားခဲ့တဲ့သူလေးပဲဖြစ်ပါတယ်เนาะပရိသတ်တွေဆက်ဆက်တွေ့ခြင်းမှာမင်းကလေးအစ်စ်တယောက်လာလို့တောင်ထင်အောင်ထင်မှားဖြစ်ခဲ့ရတဲ့သူလေးပဲဖြစ်ပါတယ်เนาะသူမရဲ့အမိုက်စာပုံရိပ်တွေကိုလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လေးရှိတာကိုတွေ့ရပါတယ်။တစ်လုံးမှာတော့ညနေခင်းအလှတရားတွေနဲ့အပြိုင်ဆိုင်ဆွဲဆောင်မှုရှိလို့ ਨੇ သူမရဲ့အမိုက်စာအလှတရားတွေပေါ်လျောင်ရိုက်ထားတဲ့အလန်းစားပို့တွေကိုသူမရဲ့ Facebook ကောက်မှာပေါ်ပြထားတာတွေ့ရပါတယ်။ပုံလေးတွေထဲမှာပို့တယောက်ဆွဲဆောင်မှုရှိရှိလှနေတာလည်းဖြစ်ပါတယ်နော်။ပိုးရဲ့ဆက်စီကြလို့ ਨੇ အမဇာခန္ဓာကိုအလတ်တရားတွေကလည်းမြင်သူတိုင်းငေးတော့အောင်ညှို့ယူဖန်းစားထားတာတော့အမှန်ပဲပေါ့နော်။သူမရဲ့အမိုက်စာပို့တွေကိုဖေဖေပေါ်ရင်မကြခဏပေါ်ပြထားတာကိုတော့တွေ့ရပါတယ်။ချက်ပိတ်သက်လည်းပို့ကိုဆက်လက်အားပေးလိုက်ပါအောင်နော်။ချက်ပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်။